စစ်ကောင်ပလဝင်ပိုင်းကိုကျွန်တော်ကအရှမ်းအရှမ်းတော်တဲ့လီဒါကိုကျွန်တော်ဖိတ်ခေါ်ထားတယ်မြန်မာနိုင်ငံကနေလေရင်နဲ့လက်ခိုင်းထားတာဖြစ်ပါလေခင်ဗျာလာပြီးမြောက်ဝင်မဲ့လီဒါဆိုလို့ရှိရင်လုံးဝ VVIP ဆက်စမောကုမ္ပဏီမှာစူးစမ်းပြီးတော့မှအင်မရာရာထူးနဲ့တလားကိုနှစ်သိန်းဘတ်ရရှိနေတဲ့လီဒါဖြစ်ပါလေခင်ဗျာအပြင်မှာမြင်ဘူးလားမြင်ဘူးလားအပြင်မှာမြင်ဘူးလားအပြင်စီးပွားရေးတွေမှာအပြင်လို့တွေမှာတလောက်နှစ်သိမ့်မြင်ဘူးလားမမြင်ဘူးဆက်ဆက်စမောကုမ္ပဏီမှာခဏချာရင်စီမောကိုတက်လာတော့မယ်ဘလို့ကြည့်မလဲဒါမျိုးလားမျက်တော်မခန့်နဲ့မျက်လုံးမမိတ်နဲ့ဒါဟာတကယ်ဆက်ဆက်စမောကုမ္ပဏီမှာတလောက်ကိုနှစ်သိမ့်ပိုက်ရပြီးတော့မှာဟေးဆက်ဆက်စမောကုမ္ပဏီမှာစူးစားပြီးတော့မှာတကယ်ရနေတယ်တာမန်လူတယောက်ဖြစ်ပါတယ်အားလုံးသိချင်နေပြီလားဘာလို့တည်ကျင်နေပြီလားတည်ကျင်နေပြီလားတည်ကျင်နေပြီ။ကျွန်တော်ကလည်းမရတော့ဘူးကျွန်တော်ကလည်းပဲအရှမ်းကုန်မှာစင်မျိုးကိုဖိတ်ခေါ်ဆိုတော့ဒီနေ့မှာဆက်ဆက်စမောကုမ္ပဏီဇစ်ကွပ်ပလာဝင်ွေပိုင်းကိုလာရောက်ပြီးတော့မှရှင်းပြမျှဝေပေးမယ်။တလားကိုနှစ်သိန်းရရှိတာတဲ့အင်မရာရတို့ရှင်လီဒါကြီးကိုတော်လေးတွေကိုစင်မျိုးကိုဖိတ်ခေါ်ပါရခင်ဗျာ။အားလုံးမင်္ဂလာ။ Okay နော်ဒါစင်မောမှာမတွေ့ရတာအရင်ကြပြီ။ဒီနေ့မျှဝေသွားတဲ့လီဒါတွေလည်းလက်ကုပ်တန်ချက်ချက်လေးချင်းချင်းယူပါဦး။โอเคမတွေ့ဘူးတဲ့လေရောပါသေးလားလူသေးလေးလေးပါသေးလားလက်လေးလေးလက်လေးလေးခုနကတော့ကျွန်တော်တွေ့ရတယ်လူသေးလေးအများကြီးပဲတွေ့ရတယ်ဒီနေ့ပါလာလို့ပါလဲတကယ်အခွင့်အလမ်းယူမှာသိကြလားသိကြတယ်ကျွန်တော်အခွင့်အလမ်းမြောက်ပြောပြပေးမှာယူရမှာဘုရားဝင်လဲအခွင့်အလမ်းတွေ့သွားရင်ရောအင်းကပြန်ပြီးတော့တိုင်မျိုးမှဆယ်သူပါသေးလားတကယ်ဆုံးဖြတ်ချက်ချက်ယူချပြီလားလားတကယ်ဆုံးဖြတ်ချက်ချပြီးလာလဲဆိုရင်ဒီနေ့မှာအခွင့်အလမ်းကိုမြင်အောင်ကြည့်ကျွန်တော်တို့ကဒီမှာအခွင့်အလမ်းကိုပဲမြင်အောင်ပေးတာယူရမှာဘုရားဝင်လဲမြင်ရပါဘူးယူရနဲ့ယူရချက်ကိုကျွန်တော်သိဝယ်လို့ရနော်โอเคအားလုံးပဲကျေးဇူးတင်ပါတယ်လူတွေတွေကောလူဟောင်းတွေကောအားလုံးလည်းဒီစီမင်းပေါ်မှာပြန်လဲပြီးတော့တွေ့ခွင့်ရတဲ့အရန်ဝမ်းတာတယ်လူတွေတွေလက်ခုပ်တန်းနဲ့ချီးမြှင့်ပေးပါဦးโอเคပါတော့ကျွန်တော်အားလုံးထပ်မပြီးရောမိတ်ဆက်ပေးခြင်းပါသေးတယ်ကျွန်တော်နာမည်ကတော့တော်လင်းထလို့ခေါ်ပါတယ်ဒီနေ့ကျွန်တော်ဒီနေ့ဒီစီးပွားရေးအခွင့်အလမ်းကိုကျွန်တော်ကိုလည်းမိတ်ဆက်ပေးတဲ့သူရှိပါတယ်မိတ်ဆက်တို့ရောအခွင့်အလမ်းပေးတဲ့သူရှိလားရှိပါတယ်ကျွန်တော်တို့ဒီနေ့အခွင့်အလမ်းပေးတဲ့သူရှိလို့ဒီနေ့ဒီနေ့အောင်ရောက်လာခဲ့တာရောက်လာခဲ့တာဖြစ်တဲ့ကြောင့်ကျွန်တော်တို့ကကျွန်တော်တို့လူချင်းတဲ့အခွင့်အလမ်းကိုမြင်အောင်ကြည့်ဖို့ပဲလိုတာကျွန်တော်လည်းလာလူငယ်တဲ့၃နှစ်ကျော်ဝင်းကျင်ကတာမနေစာအလုပ်ကိုလုပ်တဲ့သူတယောက်ပဲနေစာလုံးမှာကြိုးစားခဲ့တဲ့၈နှစ်ကျော်၉နှစ်ဝင်းကျင်တည်းဘဝမပြောင်းလဲခဲ့လို့အဲ့ဘဝတွေကလွတ်မြောက်ချင်ခဲ့တာရုံထွက်ချင်ခဲ့တဲ့ကြောင့်ဒီနေ့ reset ဆိုတဲ့အခမ်းအနားမှာပထမအောင်ဆုံးလာပြီးတော့လေ့လာခဲ့တဲ့သူတယောက်လည်းဖြစ်ပါတယ်။ဆိုတော့ကျွန်တော်အားလုံးကဘွားတူရယ်မဟုတ်လား?မှန်ပါတယ်။ဒီနေ့ကျွန်တော်စင်မြုံမှာဘာကြောင့်ရောက်နေသလဲ?ကျွန်တော်လူချင်းတဲ့အခွင့်အလမ်းကိုကျွန်တော်ရောက်အောင်ယူခဲ့တာ။ဟုတ်တယ်နော်။မိတ်ဆွေတို့လည်းဒီနေ့ကိုလူချင်းတဲ့အခွင့်အလမ်းကိုရောက်အောင်ယူပါ။ကျွန်တော်လည်းဒီနေ့ညမှာလူတယောက်နဲ့နားထောင်ခဲ့ပြီးတော့အာယုံစူးစိုက်ပြီးကြည့်ခဲ့တာ။ကျွန်တော်လာခဲ့တဲ့အခါအခွင့်အလမ်းကကျွန်တော်တွေ့မယ်ဆိုရင်ဆုံးဖြတ်ချက်ချပြီးလုံးမယ်ဆိုတဲ့ခံယူချက်တစ်ခုနဲ့ရောက်လာခဲ့တာ။ဒါဆိုဒီနေ့မိတ်ဆွေတို့ရောအခွင့်အလမ်းရပြီဆိုရင်စုံပြချက်ချပြီးလုံးမယ်ဆိုရင်ဘယ်နှယောက်ပါလဲ?တကယ်ဘဝပြောင်းလဲမယ်ဆိုရင်လုံးမှာလား?ရပြီ။ဒါဆိုရင်ကျွန်တော်ကလည်းဒီနေ့ဒီညမှာပထမအောင်ဆုံးနားထောင်ခဲ့ပြီးတော့လူတစ်ယောက်နဲ့အခွင့်အလမ်းယူခဲ့တာဖြစ်ပါတယ်။ပထမအောင်ဆုံးနေ့မှာပဲဆက်ဆက်မော်စီဘွားကြီးမှာစုံပြချက်ချပြီးတော့လုံးကန်ခဲ့တဲ့တယောက်ဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်အောင်မြင်ခြင်းနဲ့ကြောင့်မို့နော်နော်ပြောရရင်ကျွန်တော်ဒီစီဘွားကြီးနဲ့မိတ်ဆက်ပေးတဲ့အလန်တော့လီဒါမယောက်နေမှာဖြစ်ပါတယ်။တလောက်ကိုနှစ်သိန်းပဲရနေတဲ့လီဒါပါ။ပြောရရင်ကျွန်တော်ဒီနေ့ဒီစီဝိုင်းမှာအောင်မြင်အောင်ဆွဲခေါ်ပေးတဲ့ဒါနီးပြတော့ဘလူးဒိုင်မွန်းရှင်လီဒါမယူလောင်မှာဖြစ်ပါတယ်ဆိုတော့အလိုင်းကောနီးပြကောအရင်ကျေးဇူးတင်တယ်ဘာလို့လဲဆိုတော့ဒီနေ့ဒီနေရာမှာကြံနေခဲ့ရတဲ့အကြောင်းအရာလဲအလိုင်းနဲ့နီးပြဟာကျွန်တော်တို့ဆံပြပဲမိန်ကလေးတာမဲ့ဆက်ဆက်မော်စီဝိုင်းမှာရီမန်းချက်ပြတ်သားဆိုတာနဲ့စူးစမ်းနေရဆိုတော့တွေ့သွားတာဒါတော့မိန်ကလေးတောင်မှလုံနိုင်တယ်ယောက်ျားလေးဘာကြောင့်မလုံနိုင်လဲဆိုတော့စုံပြချက်တစ်ခုနဲ့တွန်းအားတစ်ခုယူပြီးစူးစမ်းခဲ့တာဖြစ်ပါတယ်ဒါဆိုရင်ကိုယ့်ရဲ့အလိုင်းထဲမှာမိန်ကလေးလေးပါတဲ့သူရှိလားဒါဆိုကိုရဲ့အလိုင်းတွေထဲမှာမိန်းကလေးတောင်မှလုံနိုင်နေဆိုရင်ကိုဘာကြောင့်မလုံနိုင်ရမှာလဲဟုတ်တယ်နော်ဒါပဲဒီနေ့ကျွန်တော်တို့ကတွန်းအားပြန်ယူတက်ဖို့အတွက်လုပ်တယ်ကျွန်တော်ကနိုင်ကဒီနေ့ကျွန်တော်အလိုင်းတွေကျွန်တော်နီးပြားတွေကိုကြည့်ပြီးစံပြယူခဲ့တာပါပုံမှန်နေစာလုံးမှာကိုနဲ့တိတိလောက်ခဲ့တဲ့သူတယောက်ဖြစ်ပါတယ်ဘဝမပြောင်းလဲခဲ့တဲ့ကြောင့်မို့ဒီနေ့ဒီနေရာမှာအခွင့်အလမ်းကိုလာရှာရင်းနဲ့ကိုရဲ့ဘဝကိုပထမဆုံးစတင်ခဲ့တဲ့နေ့ဆိုတာရှိပါတယ်ဒါကြောင့်ဒီနေ့ကျွန်တော်ကနိုင်က reset ဆိုတဲ့အခမ်းအနားမှာစတင်ခဲ့ပြီးတော့ကိုရဲ့ဘဝကိုပြောင်းလဲနိုင်တဲ့အခွင့်အလမ်းကိုအမိယာစောက်ကန်ခဲ့ပြီးတော့စူးစမ်းခဲ့လို့ပြောင်းလဲခဲ့တယ်ဆိုရင်မိတ်ဆွေတို့လည်းဒီနေ့ညမှာဒီနေ့မှာဆိုရင်တိတိကျကျနားထောင်မှာတိတိကျကျအခွင့်အလမ်းကိုယူပါဆိုတော့ဒီနေ့ဒီမှာကျွန်တော်လုပ်ခဲ့တာဆိုရင်၃နှစ်ကျော်ဝင်ကျင်ရှိသွားပြီ
starting ကတဲ့ ချိန်က လည်း ရန်ယူရှင်း မှာ လည်း ကျွန်တော် တာမန် နေ ဇာလုက နေပြီး လာပြီး အခွင့်အလမ်း ယူ ခဲ့တာ အခု ဆိုရင် ဆက်ဆက် မောစီ ဝိုင်း မှာ 3 နှစ် ဝစ်ကျင် တဲ့ အမနာ ဆိုတဲ့ ရောင် နဲ့ တလောက် ကို 2-3 ပတ် ပတ်ဆိုင် နေ ဖြစ် ပါတယ် Okay ဒါ တော့ ဒီနေ့ ကျွန်တော် ရရှိ ခဲ့ တဲ့ အခွင့်အလမ်း တိုင်း ကို မိတ်ဆွေ တို့ ကို ပြန် လဲ ပြီးတော့ မျှဝေ ပေး သွား မှာ starting အမှတ် ချက် က အရန် ခက် ခဲ နေ လို့ မိတ်ဆွေ တို့ တွေး ကောင်း တွေး နေ လိမ့် မယ် အရန် လွယ် ကူ ပါတယ် လူ တိုင်း လုံ ကြိုင် နိုင် တဲ့ အခွင့်အလမ်း ဆို မိတ်ဆွေ တို့ လုံး မှာ လား Okay သိ ကြ တယ် ဒါ ဆို ကျွန်တော် စမ်းသပ် ကြည့် လိုက် မယ် လောအမချက်ကတော့စတင်ပဲဒူတိုင်းဒူတိုင်းနေတယ်ဒီနေ့ဆက်ဆက်မော်စီဝိုင်းမှာအသင်းဝင်ရမယ်เนาะစတင်တဲ့နေရာမှာတရားဝင်စီးပွားရေးဖြစ်ကြောင်းကိုကျိုးရဲ့ပတ်စပို့မှတ်ပုံတင်တဲ့3000ပတ်လေးနဲ့မန်ပါဝင်လိုက်တာနဲ့ကုမ္ပဏီမှာကျွန်တော်တို့အဖွဲ့ဝင်တယောက်ဖြစ်သွားပြီနိုင်ငံတကာနဲ့ချီတယ်စီးပွားရေးဝက်ဘ်ဆိုက်ကုန်းနံပါတ် ID ကျွန်တော်တို့ပိုင်ဆိုင်ဝင်ရမယ်လုံးနိုင်လားလုံးနိုင်တယ်เนาะဒါဆိုအိမ်နဲ့တိုင်ပင်လုံးမလားသိကြပြီเนาะ Okay, ဒါတော့3000ဘန်းနဲ့ကျွန်တော်တို့မန်ပါဝင်လိုက်တာနဲ့ကုမ္ပဏီမှာကျွန်တော်တို့အဖွဲ့ဝင်တယောက်ဖြစ်သွားပြီဒူရီယာချက်နဲ့ကျွန်တော်တို့ပေးထားတဲ့ဆက်ကပါလဲဆိုရင်ဒီနေ့မန်ပါဝင်ထားတဲ့သူတွေအဖွဲ့ဝင်တယောက်ဖြစ်နေတဲ့သူဘယ်နှယောက်ပါလဲပတ်စံနေရပြီလားဆက်ဆက်မော်စီဝိုင်းမှာနောက် 9 နှစ်နောက်ဆယ်နှစ်ဒီပတ်စံစုစရာမလိုဘဲနဲ့ပစ္စည်း300နှစ်စီးပွားရေးအခွင့်အလမ်းရမယ်ဆိုရင်လောကတန်လားလုံးမလားကျွန်တော်နေစားလုံးမှာ10နှစ်လောက်ခဲ့တဲ့အရင်းနှီးမရခဲ့ဘူးဒီနေ့ဆက်ဆက်မော်စီဝိုင်းမှာဘာကြောင့်ရွေးချယ်ပြီးလုပ်တာလဲဆိုရင်ကိုမန်ပါဝင်ထားတဲ့ကုန်နံပါတ်နဲ့ ကျွန်တော်ဒီနေ့ဆက်ဆက်မော်စီဝိုင်းမှာဘာကြောင့်ရွေးချယ်ပြီးလုပ်တာလဲဆိုရင်ကိုမန်ပါဝင်ထားတဲ့ကုန်နံပါတ်နဲ့ကုမ္ပဏီမှာကြိုင်နှစ်သက်တဲ့ပစ္စည်းတိုင်းကိုဝယ်သုံးဆွဲလို့ရတယ်။ပတ်စံရှိစရာမလိုဘဲနဲ့လိုအပ်တဲ့ပစ္စည်းကိုလေးတောင်ပတ်ဝန်းကျင်နဲ့ကျွန်တော်တို့နိုင်ငံတကာနဲ့ချီတဲ့စီးပွားရေးသမားတယောက်ဖြစ်ခွင့်ရမယ်ဆိုလုံးမလား။သိကြလား။ဒါဆိုစီးပွားရေးသမ
လုပ်ခဲ့တာအရင်နေ့မရခဲ့ဘူးဒါပေမဲ့နေ့ဆက်သမောစီဝိုင်းမှာ50နှစ်ဆက်စုစရာမလိုတော့ဘူးပစ္စည်းဝယ်တော့နာကိုအခမဲ့စီဝိုင်းတမားတယောက်ဖြစ်ခွင့်ပေးတာတန်လားရွေးချယ်လို့ရပြီဟုတ်တယ်မလားဒါကျွန်တော်နေရွေးချယ်ခြင်းနဲ့သူတို့တော့ပေးတာတော့ပါတကယ်လို့တနေ့တည့်ရက်တည်းမဝင်နိုင်လေရက်ပေါင်း60တိတိကျွန်တော်တို့ member ဝင်တဲ့သူတွေအခွင့်အရေးပေးထားပါတယ်ဒါဆိုရင်ရက်ပေါင်း60အတွင်းမှာနေ့စဉ်သုံးပစ္စည်းလေးလေးဝယ်သုံးနေစီဝိုင်းတမားတယောက်ဖြစ်ခွင့်ရမယ်ဆိုရင်မိတ်ဆွေတို့တန်လားတေးကြပြီနော်โอเคဒါဆိုရင်ဒီနှစ်ချက်မိတ်ဆွေတို့လုံနိုင်တယ်လို့ကျွန်တော်ယုံကြည်တယ်လုံနိုင်ပြီလားမလုံနိုင်ဘူးလုံနိုင်ပြီဆိုရင်ကျွန်တော်အိမ်နဲ့တိုင်ပင်ဦးမယ်ပြောမှာလားမပြောတော့ဘူးနော်ဒီချက်ပဲရှိပါတယ်โอเคနောက်လာနေကြလို့ရှိရင်ပုံမှန်ဒီပစ္စည်းကတစ်ခါဝယ်သုံးဝိုင်းဆိုတက်လုံးကျွန်တော်တို့ကသုံးလို့မကုန်တဲ့ပစ္စည်းတွေလားနောက်လာနေကြရင်ပုံမှန်ထွက်ငွေရနေပုံမှန်မထွက်ဘူးလားပစ္စည်းဝယ်သုံးတာသုံးတယ်ဟုတ်ဒါဆိုရင်နောက်လာနေကြလို့ရှိရင်လေကိုလိုအပ်တဲ့ပစ္စည်းကိုဝယ်သုံးရင်နဲ့တစ်ထောင်ပတ်ဝင်းကျင်ပုံမှန်လည်းမကုန်ဘူးလားပုံမှန်ဝယ်သုံးရင်းနဲ့ဝင်ငွေ6လမ်းပြန်ပေးမယ်ဆိုရင်ဝယ်သုံးရတာတန်လားတန်ပါပဲဒါပါပဲဒီနေ့ဒီစီဝိုင်းမှာကျွန်တော်တို့ဟာ member ဝင်နဲ့တသက်မှတစ်ခါပဲရှယ်ယာပိတ်တယ်ကျွန်တော်တို့ကိုစီဝိုင်းတမားတယောက်ဖြစ်ဖို့အတွက်အခွင့်အလမ်းပေးတယ်တသက်မှတစ်ခါပဲနောက်ဆုံးချက်ကတော့ကျွန်တော်တို့လစဉ်ပုံမှန်တုတ်ကုန် product ပစ္စည်းလေးတွေဝယ်သုံးနဲ့အခွင့်အလမ်းပြန်ပေးတာဆိုတော့ဒီနေ့ဒီဝင်ငွေ6လမ်းဟာကျွန်တော်တို့ရဲ့ဘဝကိုပြောင်းလဲပေးနိုင်တယ်ဆိုရင်မိတ်ဆွေတို့လုံရှင်လားလုံရှင်သိကြပြီလားမိတ်ဆွေတို့မလုံနိုင်တဲ့ချက်ရှိလားကျွန်တော်မလုံနိုင်တဲ့အရာတွေပြောနေရမှာမဟုတ်ဘူးနော်ဒီနေ့ကျွန်တော်ဒီဝင်ငွေ6လတလောက်ဘယ်နှသိန်းရလဲဆိုရင်မိတ်ဆွေတို့လုံးမလားသိကြပြီနော်โอเคဒါဆိုရင်ဒီနေ့အားလုံးလုံနိုင်ပဲလို့ကျွန်တော်ယုံကြည်တယ်ဒီနေ့လာပြီးတော့အခွင့်အလမ်းလာယူတဲ့မိတ်ဆွေတွေလည်းပါလိမ့်မယ်ကျွန်တော်တို့လုံနိုင်မှာမဟုတ်ဆိုရင်အတွေးမတွေးပါနဲ့ဆက်ဆက်မိုးကုံနေမှာပတ်စံရင်းစရာမလိုမမ်ဘာဝင်ပြီးကိုပစ္စည်းဝယ်သုံးရင်လည်းအခွင့်အလမ်းကိုယူလိုက်ရမယ်နော်ဒီ3ချက်ကိုလုံနိုင်ပြီဆိုရင်ကျွန်တော်အကျိုးခံစားဝင်တွေပြောပြပေးတော့မယ်စိတ်ဝင်စားလားစားတရားမယ်ကျွန်တော်တည်သွားပြီဒါပေမဲ့ကျွန်တော်တို့အဝင်ငွေ6လမ်းကိုနားမလည်လို့မရအောင်နော်โอเคဒါဆိုရင်ကျွန်တော်လည်းပြောပြပေးပါမယ်ဒီနေ့ဆက်ဆက်မော်စီဝိုင်းမှာဝင်ငွေ6လမ်းရှိပါတယ်နံပါတ်1ဝင်ငွေကတော့လက်နေမြေပဲဖြစ်ပါတယ်ဈေးရောကဝန်သာပါလားပါပါထုတ်ကုန် product ပစ္စည်းကောင်းကောင်းလေးတွေကိုနိုင်ငံတကာနဲ့ချီပြောဈေးကထိုးပေါက်ချင်တဲ့သူပါလားပါပါပစ္စည်းတိုင်းမှာကျွန်တော်တို့ကလက်နေမြေနေ20ရာခိုင်နှုန်းကနေပြီး30ရာခိုင်နှုန်းပေးထားတယ်နောက်ဒါကျွန်တော်နေတဲ့ဈေးကွက်ကိုရေရှည်ထိုးပေါက်ချင်တဲ့ဆိုရင်ကိုယ့်ရဲ့လက်ထဲမှာထုတ်ကုန် product ပစ္စည်းကောင်းကောင်းလေးရှိဖို့အတွက်လို့လေအဲ့ဒီပစ္စည်းတွေကိုဆက်ဆက်မောကုန်မလို့အာမကံအမှတ်စတဲ့စီကျွန်တော်တို့ထုတ်လုပ်ထားပေးတာဖြစ်ပါတယ်ဒီပစ္စည်းတွေကိုကျွန်တော်တို့ကကိုယ်တိုင်သုံးဆွဲရင်လည်းကိုယ်တိုင်ရောင်းချလို့ရတယ်ဥပဆိုရင်ကျွန်တော်တို့တိမ်စင်းတိမ်တဲ့ရောင်းစရာမလိုဘူး online ဝါနေကျွန်တော်တို့တကဘာလုံးဖျက်လို့မရဘူးလားပစ္စည်းရောအာမကံကြမရှိဘူးလားရှိပါတယ်ဆိုတော့ကိုယ်ကျိုင်းနဲ့တက်တဲ့ပစ္စည်းတိုင်းကိုကိုယ့်ရဲ့ဈေးကွက်ရဲ့လိုအပ်ချက်ကိုဖြည့်ဆည်းပြုံနဲ့လက်လီမြအကန့်အသတ်ဖြစ်မရနိုင်နဲ့ဒီမှာဆိုရင်ကျွန်တော်တို့မိုးကုတ်တခြင်းကျိုက်တဲ့သူပါလားတပူဝဲမယ်ဆိုကျွန်တော်ကမမ်ဘာဈေး1,090ဘတ်ပြန်ရောင်းမယ်ဆိုရင်1,500ဘတ်နဲ့ရောင်းချခွင့်ပေးထားတယ်သူရဲ့လက်လီမြတ်မှာက
ကျွန်တော်တို့20ရာခိုင်နှုန်းပေးထားတယ်တပူရောက်မှဆိုရင်410ဘတ်အမြတ်ရမှာဖြစ်ပါတယ်ပြီးွားရင်ပြီးပြီးအမှတ်အနေနဲ့လည်း245ပေးရှိတယ်ဆိုတော့အမြတ်လဲရမယ်အမှတ်လဲရမယ်အရန်ကောင်းတာကျွန်တော်ပြောလဲဆိုရင်ပတ်စံယူနီမရှိတဲ့သူတွေအတွက်လည်းပစ္စည်းဝယ်သုံးရင်လည်းအမှတ်လေးတွေစုရင်လည်းရောင်းချရင်လည်းစီးပွားသမားတွေဖြစ်ခွင့်ရနိုင်တယ်ဒါဆိုရင်ကျွန်တော်တို့လူတိုင်းလူတိုင်းလောက်ကနေတော့ခွင့်လမ်းမဟုတ်ဘူးလားလက်လီမြတ်လိုချင်တယ်ဆိုရင်နံပါတ်1ချိထားပါခုနကထုတ်ကုန်ကြောင်းပြောက6အဆုရှိရနော်ဆိုတော့ဒီပစ္စည်းတွေမှာကျွန်တော်အများကြီးဈေးကွက်ကိုထိုးဖောက်လိုက်ရတယ်အဲ့ဒီထဲမှာကျွန်တော်တို့ကိုယ့်ရဲ့ဈေးကွက်ကိုအကန့်အသတ်မရှိထိုးဖောက်ပြီးတော့လက်လီမြတ်အကန့်အသတ်မရှိဖန်တီးဖို့ပဲလိုတာဟုတ်တယ်နော်ဒါအလုံးကိုဝင်ငွေနံပါတ်1လမ်းဖြစ်ပါတယ်နားလိုက်ပြီလားနားလိုက်ပြီနံပါတ်2မှာဆိုရင်မိတ်ဆက်စုချင်းအေးကျွန်တော်တို့ကဈေးရောင်းရတယ်နဲ့အားမရဘူးကျွန်တော်ရရှိတာတဲ့အခွင့်အလမ်းတွေပါထပ်ပြီးတော့မျှဝေပေးခြင်းသူပါသေးလားတကယ်လားဆိုတော့ကျွန်တော်တို့နိုင်ငံတည်တည်မှာအခွင့်အလမ်းလိုချင်တဲ့မိတ်ဆွေတွေအများကြီးတယ်အဲ့လိုခွန်လန်းလို့ချင်တဲ့မိတ်ဆွေတွေအများကြီးအတွက်ကိုရရှိထားတဲ့အခွင့်အလမ်းကိုပြန်လဲပြီးတော့ share ဝေလုပ်ပေးခွင့်ရှိတယ်။ဒါဆိုဒီနေ့ကိုရဲ့မိတ်ဆွေတွေကိုမျှဝေပေးဖို့ဆိုတော့ကိုဒီနေ့ဒီခွန်လန်းကိုမယူထားဘဲနဲ့ရမလား?မရပါဘူး။ကိုမမြင်မှန်းနဲ့ရမလား?မရပါဘူး။မိမိကိုယ်တိုင်ကဒီခွန်လန်းကိုစုံပြက်ချက်ချပြီးလှုပ်ထားတဲ့သူတယောက်ဆိုရင်ကိုရဲ့တငယ်ချင်းအခွင့်အလမ်းကိုပြန်လဲပြီး share ဝေလုပ်လိုက်ရတယ်။ဥပမာ A ဆိုတဲ့ခေါ်တငယ်ချင်းကိုပြန်လဲပြီး share ဝေလုပ်ပြီးတော့တငယ်ချင်းကလည်းဒီလိုမျိုးခမ်းမတယ်မှလာပြီးနားထောင်တယ်။အဲ့တော့ online ပေါ်လို့တဲ့သူဆိုလဲ work home ဆိုတဲ့ဒါနေရာမှာကျွန်တော်က join ပေးလိုက်တယ်ဆိုတော့ဒီနေ့ဒီအခွင့်အလမ်းကိုနားထောင်ပြီးတော့ဒီစီးပွားရေးသဘောတဘာပေါ်ကြိုက်ပြီးတော့သူလဲ share အောင်တော့ဖြစ်သွားပြီဆိုရင် company ကမိမိကို 30% 900 ဘတ်ပေးတယ်ကိုသိတဲ့မိတ်ဆွေကိုလဲဒါအခွင့်အလမ်းပေးနေမိတ်ဆွေလဲအခွင့်အလမ်းကောင်းရမယ်ကိုလဲအကျိုးခံစားမှုရမယ်ဆိုမကောင်းဘူးလားတယောက်တည်းပေးချင်တာအများကြီးပေးချင်လားအကန့်အသတ်မရှိပေးလို့ရတယ်နော်ဆိုတော့ okay ပါကျေးဇူးတင်တယ်တငယ်ချင်းကျွန်တော်ဒီကိုအေကလည်းသူ့မှာထပ်ပြီးတော့ B လို့ခေါ်တဲ့တငယ်ချင်းနေရှိမှာပဲထပ်ပြီးပေးလို့ရတယ်။ A ပေးလိုက်တဲ့တငယ်ချင်း B ကမမိသိကြလို့လားမလုံးနော်ဒါပေမဲ့ဒီနေ့ B ဆိုတဲ့တငယ်ချင်းကလည်းအခွင့်အလမ်းမြင်ပြီးတော့ကုမ္ပဏီမှာရှယ်ယာဝင်တောက်ဖြစ်သွားပြီဆိုရင်ကုမ္ပဏီက 30% 300ဘတ်ထပ်ပေးသေးတယ်မကောင်းလားကိုသိတဲ့သူရောကိုမသိတဲ့သူရောနှစ်ဆင့်ကြိုးခံတာမရမှာဆိုမကောင်းလားဒါဆိုကျွန်တော်တို့ကသိထားမှချက်ကပါလဲဆိုရင်ဒီနေရာမှာဒီလိုနှစ်ဆင့်လုံးကိုရရှိဖို့အတွက်မိမိတို့ကွင်ကကုမ္ပဏီရဲ့ကျွန်တော်တို့ကရှယ်ယာဝင်အိမ်စက်တီကြီးသာတယောက်ဖြစ်ဖို့တော့လိုတယ်နော်တကယ်လို့ကိုကစူပါဝိုက်ဇာအသေးစားလေးနဲ့ပဲလုပ်ရင်မကောင်းဘူးလားဆိုတော့အတွေးလေးတွေးလိုက်မယ်ဆိုရင်ကုမ္ပဏီရဲ့ဝင်ငွေ6လမ်းလုံးမှာအပြည့်အဝမရတော့ဘူး။ဘာကြောင့်လဲဆိုရင်ဒိုင်ရိုက်မဲဆက်မှာပဲရတယ် G2 City မှာမရတော့ဘူး။ကိုတီးတဲ့သူပဲရမယ်ကိုမတီးတဲ့သူမရတော့ဘူး။ဒါဆိုရင်လောကကြီးတော့မှာကိုတီးတဲ့သူနဲ့ကိုမတီးတဲ့ဘယ်ကပိုများလဲ?မတီးတဲ့သူ။ဝင်ငွေယူတဲ့နေရာမှာအပြည့်အဝလိုချင်လားနည်းနည်းပဲလိုချင်လား?ဒါတော့မိတ်ဆွေတို့တွေးတတ်တဲ့ဆိုရင်ရှယ်ယာဝင်ကြီးသားနဲ့ပဲလုပ်ပါအကန့်အသတ်မရှိမိတ်ဆက်လို့ရတယ်โอเคနော်နားလည်ပြီလားနားလည်ပြီနားမလည်ထပ်မင်းနော်ထပ်ပြီးရှင်းပြပေးမယ်โอเคဒါဆိုနံပါတ်3မှာဆိုကျွန်တော်တို့ကစတာမွေးထုတ်စုကြီးစတာမွေးထုတ်စုကြီးဆိုရလဲလွယ်လွယ်လေးပဲဘာမှမခက်ဘူးကျွန်တော်တို့ဒိုင်ယိုင်မစ်ဆက်2ယောက်ပဲလူတယ်တကယ်ချင်း2ယောက်ကိုပြန်လဲရှယ်ဝင်လုပ်ပြီးပြောအခွင့်အလမ်းမျိုးကိုပြောပြပေးလိုက်တာနဲ့မိမိကအော်တိုမက်တစ်စတာဖြစ်သွားပြီလွယ်လားခက်တဲ့လို့ရှိလားမရှိဘူးနော်ဒါဆိုဒီနေ့မိမိစတာဖြစ်တယ်လို့မျိုးပဲ A ကိုလည်းအလုံးလုံးတောင်းပြန်တင်ပြီးပြီးတော့တင်ငချင်း A ကလည်း A1 A2 တင်ငချင်း2ယောက်ထပ်ခေါ်လာခဲ့တယ်ထပ်ခေါ်လာခဲ့တဲ့အချိန်မှာမိမိ1ရှင်းပြပေးလိုက်လို့အခွင့်အလမ်းမြင်ပြီးတော့ရှယ်ယာဝင်တယောက်ဖြစ်သွားပြီဆိုရင် A ရောအော်တိုမက်တစ်စတာဖြစ်သွားပြီဝေးစတာဖြစ်ရလဲလွယ်လွယ်လေးပဲကိုစတာဖြစ်တယ်လို့ကိုရဲ့ A ကိုလည်းစတာဖြစ်အောင်ကူညီပေးတယ်လွယ်လွယ်လေးပဲမဟုတ်ဘူးလားခက်တယ်လို့ရှိလားအဲ့လိုစတာလေးတစ်လုံးမွေးထုတ်ပေးလိုက်လို့ထောက်ရှိရပဲရမယ်ဆိုရင်ကျွန်တော်တို့မတန်ဘူးလားကိုခေါ်လဲ A လည်းပတ်ဆံရမယ်မိမိလည်းကြိုးခံတော့ဝင်ရမတန်လို့လားအကန့်အသတ်မရှိညဝေလို့ရတယ်โอเคเนาะစတားအကန့်အသတ်မရှိဝေးထုတ်လို့ရတယ်โอเคလားโอเคကျွန်တော်အများကြီးမပြောတော့ဘူးเนาะဝင်ငွေ6လမ်းမှာဒီ3လမ်းဟာကျွန်တော်တို့စတင်စူးစမ်းတဲ့နေရာမှာအပူဝင်ငွေနေနဲ့ရမယ်စတင်စူးစမ်းတဲ့နေရာမှာဒီနေ့ဒီနေရာမှာလာတဲ့နေရာမှာဘာကြောက်လာခဲ့တာသိလားဘဝပြောင်းလဲခြင်းလို့လာတဲ့သူဘယ်နှယောက်ပါလဲနောက်ဝင်ငွေတွေမှာစတ်သွားမှာဝင်ငွေနံပါတ်၄အသိပွဲစုချင်းကျွန်တော်လာစဉ်တလောက်တသိန်းခွဲထပ်ပုံမှာရနေနံပါတ်၄အသိပွဲစုချင်းပါဟုတ်တယ်เนาะမေးစလို့ဒီနေ့လာစဉ်ဝင်ဝင်တိမ့်တဲ့ချီလိုချင်နေဆိုရင်တော့တယောက်တည်းမလုံနဲ့အသိန်းဖွဲ့တစ်ခုရအောင်တိဆောက်အသိန်းဖွဲ့ဒီနေ့ကျွန်တော်တို့ကနေစာလုံးမှာဘယ်ယောက်တယောက်ဘယ်နှယောက်အားနဲ့သွားတာလဲတယောက်အားနဲ့သွားတာဒီနေ့လာလဲဆိုတာကျွန်တော်တယောက်အားနဲ့မဟုတ်ဘဲနဲ့ကျွန်တော်ကအသိန်းဖွဲ့နဲ့အားသွားမှာကျွန်တော်ရဲ့ဘဝပြောင်းလဲမှာဟုတ်လားဒါဆိုဒီနေ့အသိန်းဖွဲ့ကိုကျွန်တော်ကမဖြစ်မနေတိဆောက်ဖို့တော့မလိုဘူးလားအသိန်းဖွဲ့တိဆောက်တဲ့နေရာမှာကျွန်တော်အရေးဆုံးချက်ကဘာလဲဆိုရင်နေစနစ်ဆိုတဲ့အရာကိုကောင်းကောင်းတော့ချတတ်ဖို့အတွက်လိုတယ်နေစနစ်ရဲ့အဖွဲ့စည်းရဲ့ပူပေါင်းပြီးတော့အလုံးလုံးတက်မှာအသိန်းဖွဲ့ဆိုတာရှိလာမှာတဘောပေါက်လားဒါတော့ဒီနေ့ကျွန်တော်တို့ကဒီအသိန်းပွဲတစ်ခုဖြစ်လာဖို့တဲ့ဘယ်သူကစတင်ရမှာလဲမိမိစတင်ွားဆိုကုမ္ပဏီရဲ့သွားတဲ့ဒီ line ကဘယ်နှ line လဲဘယ်တ line ညာတ line ဘယ်မှာတယောက်ညာမှာတယောက်ကိုအခွင့်အလမ်းပေးပြီးွားပြီဆိုရင်အဲ့ဒီလူတွေနဲ့အတူကျွန်တော်တို့ကအခုလိုနေစနစ်ထဲမှာအမြဲတမ်းတည်ယူနေရမှာလုံနိုင်လားကျွန်တော်လုံတဲ့လုံငန်းဟာတယောက်တည်းသွားတဲ့လုံငန်းမဟုတ်ဘူးလူအများနဲ့လုပ်ရတဲ့စီးပွားရေးကိုယ့်ရဲ့အသိန်းပွဲအောက်တန်းမှာလူကြီးယာကန်းလားထောင်ကန်းလားဆိုတော့ကျွန်တော်တို့ကဒီနေ့ခတ်မှန်းလို့မရဘူးကျွန်တော်တို့ရဲ့အသိန်းပွဲကျွန်တော်ဘယ်လောက်ထိတည်ဆောက်နေလဲပေါ်ဝဲမူတည်သွားတယ်ဟုတ်တယ်လားဒါဆိုရင်ကိုယ့်ရဲ့အသိန်းပွဲတမ်းမှာလူကြီးအများကြီးရှိလာဖို့ဆိုတော့ကျွန်တော်တယောက်တည်းထိန်းလို့ရလား
မရဘူးကျွန်တော်တို့ကအခုဆိုရင် online စနစ်တွေနဲ့နေ့စနစ်တွေနဲ့တွားနေကြပြီဒီနေ့စနစ်တွေမှာကျွန်တော်တို့ကတည်တည်ကြာကြာတိဆောက်သွားဘူးကိုယ်လည်းအခွင့်အလမ်းပေးတယ်အခွင့်အလမ်းပေးလိုက်တူလည်းအခုလိုနေ့စနစ်တွေမှာဆွဲခေါ်တယ်ပြီးသွားရင်တို့လည်းပြန်ကူညီပေးအားလုံးဟာမိမိကိုယ်တိုင်ကနေ့စနစ်တွေမှာရှိအဖွဲ့အစည်းတွေမှာရှိနေပြီးကိုယ့်ရဲ့အသင်းအဖွဲ့ကိုလည်းဒီထဲမှာပဲကျွန်တော်ပြန်ချိတ်ဆက်ပေးသွားမယ်ဆိုရင်အသင်းအဖွဲ့တစ်ခုဆိုတော့ automatic ဖြစ်လာတာဆိုတော့ပတ်စံပေးတာကဘယ်လိုလဲကိုတိဆောက်လိုက်တယ်ဒီအသင်းအဖွဲ့ကြီးကနေပြီးတော့ပတ်စံပြန်ပေးတာကိုယ့်ရဲ့အသင်းအဖွဲ့မှာလူရဲ့အယောက်100လားအယောက်1000လားအဲ့ဒီကနေဝယ်သုံးလိုက်တဲ့ပစ္စည်းရဲ့နောက်ကပါလာတဲ့ပီပီလို့ခေါ်တဲ့အမှတ်လေးတွေပေးတာပီပီကဘယ်ရလာလဲတိလားပစ္စည်းဝယ်သုံးရင်ပစ္စည်းရဲ့နောက်မှာပီပီလို့ခေါ်တဲ့အမှတ်လေးတွေပါတယ်ဟုတ်ကိုယ့်ရဲ့အသင်းအဖွဲ့တောင်မှတကယ်လို့လူရဲ့အယောက်1000ရှိခဲ့မယ်ဆိုပါတော့မိစ္ဆာအဲ့ကတယောက်ကနေစဉ်သက်သွားတဲ့သူမှာတစ်နှစ်နှစ်နှစ်သုံးနှစ်နောက်ဝတီဆောက်တဲ့နေရာမှာကျွန်တော်တို့နားလဲထားမှာချက်ကဘာလဲဆိုရင်ကျွန်တော်တို့ဒီအပူဝင်ဝင်ရောက်ဖို့ကလာပိုင်းလူတွေကမှရနိုင်တယ်အဲ့ကျွန်တော်တို့ကရည်ရှင်နဝကိုတိဆောက်ချင်တယ်ဆိုရင်ကျွန်တော်သိထားမှချက်ကနီးစနစ်ထမ်းမှာကျွန်တော်3နှစ်5နှစ်အချိန်ပေးပြီးတော့တိဆောက်ဖို့အတွက်လိုတယ်နော်အချိန်ကာလတစ်ခုပေးဖို့အတွက်လိုတယ်ကျွန်တော်တို့အချိန်ပေးနိုင်တဲ့ပုံမူတည်ပြီးတော့ကျွန်တော်တို့ရဲ့ကွန်ရက်ကကြီးထွားတာဒါနားလည်ထားမှချက်နော်ဆိုတော့ကျွန်တော်တို့ဒီနေ့ကွန်ရက်တစ်ခုကြီးထွားလာပြီဆိုရင်ဥမာကိုယ့်ရဲ့ကွန်ရက်ထမ်းမှာလူကြီး1000ရှိရဆိုပါတော့တော့တိုက်စီတပူလေးပဲဝယ်သုံးဒါလူကြီး1000ဝယ်သုံးမယ်ဆိုပြီးပြီး4000အော်တိုမတစ်တက်သွားပြီအဲ့ဒီ PB လေးတွေကိုကျွန်တော်ပတ်စံပေါင်ပေးတာနားလည်ပြီဟုတ်ဘလို့ပေးသားလားလဲဆိုရင်ကျွန်တော်တို့အနည်းသင်းရှိတယ်အများသင်းရှိတယ်ကျွန်တော်တို့ဘယ်တစ်ဖက်နဲ့တစ်ဖက်ကဘယ်ဘက်ကပိုလုံးလဲကျွန်တော်တို့မသိရအောင်ကျွန်တော်နားလည်ထားမှချက်ကများတဲ့ဘက်ကိုပီပီများတဲ့ဘက်ကိုအများသင်းလို့သတ်မှတ်ပေးတယ်ပီပီနည်းတဲ့ဘက်ကိုအနည်းဘက်လို့သတ်မှတ်ပေးတယ်ဒါပေမဲ့ကျွန်တော်တို့က1500ပီပီအနည်းဘက်မှာ1500အများဘက်မှာ2250ပီပီစုံလာပြီဆိုကုမ္ပဏီကဒီချိန်ဆိုပြီးသတ်မှတ်ပေးတယ်တပတ်ပေါ့လားဒီချိန်ဆိုရင်ကျွန်တော်တို့ဘလောက်ပေးလဲဆိုရင်ကုမ္ပဏီကစူပါဝိုင်ဇာနဲ့ဝင်ထားတဲ့သူတယောက်ဆိုရင်ကျွန်တော်တို့ကဒီချိန်ကို600ဘတ်ပေးတယ်နော်အိစရိနဲ့ဝင်ထားတဲ့ဆိုရင်ဒီချိန်ကို920ဘတ်ပေးတယ်ဘယ်လိုကြလဲအတူတူကကျွန်တော်တို့စူးစမ်းတာတူတူပင်မနိုင်တူအချိန်ကုန်တိုင်းတူတူပဲများတော့ပဲလူကျင်တာဟုတ်ဟုတ်တယ်မလားရှေ့ရတသက်မှာတစ်ခါပဲပေးရတာများတယ်လို့ခံစားရလားတကယ်လို့စတင်တဲ့နေရာမှာများတယ်လို့ခံစားရဆိုရင်တသက်လုံးဝင်ဝင်နည်းနည်းပဲရရှိမယ်တသက်လုံးဝင်ဝင်များလူကျင်တာမဟုတ်ဘူးလားလာတိုင်းလာတိုင်းရေးစရာလို့လားတသက်လုံးမှာတစ်ခါပဲရင်းနေပြီးတော့တသက်လုံးလာစဉ်ပုံမှန်ဝင်ဝင်နဲ့များများဆဆရမယ်ဆိုရင်ရတာမတန်ဘူးလားဒါပဲဒါမိတ်ဆွေတို့ပြောတာနော်ဒါမှပြောရရှင်သေးသားလုံးနဲ့ပဲကျွန်တော်လုံးမယ်လို့မတွင်းနဲ့နော်ဘာလို့လဲကျွန်တော်တို့ဒီနေ့တိန်းတဲ့ချီတန်းတဲ့ချီရခဲ့တာဘေးရရလာလဲဆိုရင်ဒီနေ့အိစရိဆိုတဲ့ရှေ့အောင်ချီးစားနေအခွင့်အလမ်းကိုမြင်ခဲ့လို့စတင်ခဲ့လို့ရခဲ့တာဟုတ်လားမိတ်ဆွေတို့တိန်းတဲ့ချီလိုချင်တာမဟုတ်ဘူးလားကျွန်တော်တို့နော်ဒီနေ့အသေးသားနဲ့ချီးစားဆိုတာဒီချိန်ကို120ဘတ်กว่าတယ်ဒီချိန်လေးမှတော့မှ120ဘတ်กว่าတယ်ဆိုရင်သူ့ရဲ့အမြင့်ဆုံးပေးထားတဲ့အချိန်ကထောက်ချောက်အထိတော့မှပေးထားတာဘယ်လောက်ထိတော့မှกว่าချနိုင်တယ်ဟုတ်တော့မလားဒါဆိုရင်အသေးသားနဲ့လုံးမယ်ဆိုရင်ကျွန်တော်တို့ကအနာဂတ်မှာ9သိန်းနဲ့6000ထိရနိုင်တယ်အသေးစားလေးပဲရှိသေးတယ်နော်တကယ်လို့အကြီးသားနဲ့လုံးမယ်ဆိုရင်ကျွန်တော်တို့ကအနာဂတ်မှာတန်တသိန်း5000 2000ဘတ်တီရနိုင်တယ်။ဘယ်လိုချင်းလဲ?တန်နဲ့ချီပဲလိုချင်တာပေါ့။နေစာလုံးမှာတော့မှ5ဘတ်တွင်းတော့မှပျော်နေမှာမဟုတ်ဘူးလား။တကြိမ်ဝင်120ဆိုအချိန်ထောက်ချောက်သွားရမှာတလားတလား2သိန်းဝင်းကျင်တော့ကွာတယ်။ဥပမာရင်နာလို့ဆုံးမှာမဟုတ်ဘူး။ဟုတ်တယ်မလား။နောက်အကြောင်းကျွန်တော်တို့ကရည်ရှည်ကိုကြည့်ပါ။နော်။စတင်တဲ့နေရာမှာအသေးစားနဲ့လုံးရင်ကောင်းမှာအကြီးသားနဲ့လုံးမလားထိုင်ပြီးတွေ့ဝင်မယ်နဲ့ဆက်ဆက်မှုအကုန်ဒီမှာဆုံးဖြတ်ချက်ချပြီးလုံးမယ်ဆိုအဲ့ဒီနေရာလို့။ဟုတ်လား။ဆိုတော့ဆုံးဖြတ်ချက်ချပြီးလုံးတဲ့သူတွေပဲအောင်မြင်တာတော့မဟုတ်ပြီလားဒါတော့ဆက်သမုတ်ကုန်ဒီမှာကျွန်တော်တို့ရားနိုင်တဲ့အခွင့်အရေးပဲဖြစ်ပါတချို့ကလည်းဖြစ်နိုင်ပါမလားဒီလိုအသင်းအဖွဲ့တစ်ခုဆိုတာတကယ်ရားနိုင်တာဟုတ်ရဲ့လားဆိုတဲ့အတွေးရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့အသင်းအဖွဲ့ကိုချိုးတင်ခတ်မှလို့မရဘူးကျွန်တော်တို့အချိန်ကာလတစ်ခုပေးခွင့်ချင်းနေ့စနစ်နဲ့ကျွန်တော်တို့ကလှုပ်လှုပ်တာကျွန်တော်တို့တယောက်အားနဲ့သွားတာမဟုတ်ဘူးနော်တယောက်အားနဲ့သွားမယ်ဆိုရင်တော့လူကြီး1000ဆိုတာဖြစ်နိုင်ပါမလားတွေးကောင်းတွေးနေလိမ့်မယ်ဟုတ်လားဒါကျွန်တော်ကစနစ်ရအားကိုအသုံးပြီးသွားတာဖြစ်တဲ့ကြောင့်ကျွန်တော်တို့မိတ်ဆက်ပဲ G1 ဆက်ရောက်ပဲရှိလိုက်3နဲ့5နှစ်တုန်းက G1 ဆက်ရောက်မရလာနိုင်ဘူးလား3နဲ့5နှစ်တုန်းက G1 ဆက်ရောက်ရတယ်ဆိုရင်ပြန်ထွက်ကြည့်လိုက် G1 ဆက်ရောက်ရဲ့နဝအောင်မှာ G2 တရောက်တရာမှာဖြစ်လာနိုင်ဘူးလား G2 ရောက်တရာဆို G3 မှာရောက်1000မှာဖြစ်လာနိုင်ဘူးလား G4 မှာရောက်1000မှာဖြစ်လာနိုင်ဘူးလား40မရှိသေးရလူကြီး1000ပြည့်ပြီဟုတ်လားအဲ့ဒါဘာနဲ့သွားလာသိလား G4 နဲ့မဲ့လူကြီး1000ပြည့်လာပြီဟုတ်လားဒါကျွန်တော်ရဲ့စနစ်ရအားနဲ့သွားတာအဲ့ G1 G2 G3 G4 ကျွန်တော်တယောက်တည်းလိုက်ထင်းစီရဘလို့လားကျွန်တော်တို့လုံနိုင်တဲ့အားထက်ပိုတဲ့နီးစနစ်အားနဲ့ကျွန်တော်တို့သွားတာတကယ်လို့ကျွန်တော်ဒီနေ့ဒီခွန်လာပေးတဲ့နေရာမှာကျွန်တော်လူသစ်လေးပဲတယောက်တည်းပဲရှင်းပြမယ်တယောက်ပဲနားထောင်မှာမဟုတ်နားလည်းမှာမဟုတ်ဘူးလားဒါနဲ့ဒီနေ့နားထောင်တဲ့တည်းမှာလူကြီးရားလည်းချင်မရှိဘူးလားဒါနီးစနစ်ဆိုတဲ့အော်အသုံးချတာကျွန်တော်တို့ထင်ထားတဲ့ပိုလုံနိုင်တယ်ဟုတ်တယ်မလားဟောဒီနေ့လူကြီးရဲ့ဒီလောက်ပဲရှိရထင်နေလားထင်နေလားဝါဟုံးမှာကြည့်ရသူရားလည်းရှိရဲဟုတ်တယ်မလားဒါကျွန်တော်တို့ကနီးစနစ်အားနဲ့သွားတာကျွန်တော်တို့ကဒီနေ့ကျွန်တော်တို့ရဲ့ကွန်ရိုင်းကို online ကို offline ကိုအကန့်အသတ်မရှိထည့်ချက်ထွင်ထားလဲဆိုရင်ကျွန်တော်တို့ရဲ့အသင်းအဖွဲ့နဝအောင်မှာပြန်တွေးကြည့်ရင်အကန့်အသတ်မရှိနဝတိဆောက်လို့မရဘူးလားကျွန်တော်တို့နဝအောင်မှာလူကြီးရာကနာဆိုတောင်ကနာဝင်းကြီးရနိုင်တယ်နော်ထောင်ကနာဆိုရင်သိန်းကနာရနိုင်တယ်တောင်ကနာဆိုတန်ကနာရနိုင်တယ်ဒါရင်ရောရမလို့ကျွန်တော်ဒီနီးစနစ်အားနဲ့သွားတာဒါအသင်းအဖွဲ့ရဲ့အားကိုပြောတာဖြစ်ပြတယ်နော်အဲဒီအသင်းအဖွဲ့ရဲ့အားနဲ့လုပ်ပြီးတော့ကျွန်တော်အကန့်အသတ်မရှိဝင်ဖန်တီးလို့ရပါဒါတော့မြင်အောင်ပြပေးတာနော်ဆိုတော့
ဒီနေ့စသမောစီဝိုင်းမှာဝင်ငွေသိချီတန်းချီရလိုက်ဆိုဘယ်လောက်ဟုတ်ွယ်တော့တည်လဲတည်လားစီဝိုင်းတမားတိုင်းလုံးမတောင်းမှာပါလေတည်လားလာစင်250ပြီးပြီ1000ဘတ်ဝင်ချင်းများတယ်လို့ခံစားရလားခုနကကျွန်တော်တို့ရှယ်ယာပိတ်တဲ့နေမှာတော့ပိတ်နိုင်တယ်ဒါပေမဲ့လာတိုင်းလာတိုင်းကျွန်တော်တို့ပစ္စည်းွယ်သွားမှာလားမိကုံမေးတဲ့သူပါတည်လားအဲကျွန်တော်တို့1000ခုလာတိုင်းွယ်သွားမှာလားပါတည်လားဟိုကျွန်တော်တို့အပြင်မှာွယ်သွင်း900ခုလောက်ကြားတယ်ဒီနေ့ဒီစီဝိုင်းမှာ1000ဘတ်တော့ွယ်သွင်းအောင်ဆိုများတယ်လို့စိတ်ထဲမှာတွက်နေတဲ့သူတွေအတွက်ပြောပြပေးတာဆိုတော့ဆက်ဆက်မိုးစီဝိုင်းမှာ1000ဘတ်ဝင်းကျင်ွယ်သွင်းပြီးတော့ဝင်ငွေ1000ငနာ1000ငနာအကန့်အသတ်မရှိဖန်လို့ရရမတန်ဘူးလားโอเคဒါတော့မိတ်ဆွေတို့နေတယ်မြင်အောင်ပြောပြပေးတာဖြစ်ပါတယ်ဒါကြောင့်ဒီနေ့ဆက်ဆံမောစီဝိုင်းမှာကိုယ့်ရဲ့ဝင်ငွေဘယ်လောက်ပဲရရဒါပြီးခဲ့လာကျွန်တော်မြန်မာနိုင်ငံပြန်သွားတယ်เนาะမြန်မာနိုင်ငံပြန်သွားတယ်380လောက်ဘန်တော့ပြန်ဝင်လာကျွန်တော်1000ဘတ်ဝင်ကြည့်မယ်ဝယ်သုံးလားဟုတ်လားကျွန်တော်ပြန်သွားတော့မှကျွန်တော်အတင်းပွဲရှိနေပြီဒါပဲမြန်မာနိုင်ငံသွားရင်တော့မှကိုယ့်ရဲ့ဝင်ငွေ300ချီဝင်နေသေးပဲမကောင်းဘူးလားကိုယ့်ရဲ့နိုင်ငံမှာကိုအေးစစ်စစ်သွားနေတယ်တော့မှဝင်ငွေ300ချီတိဝင်နေရဒါပါတော့လေကိုယ့်ရဲ့ရဲ့စွမ်းအားနောက်ဘုတ်တိဆောက်ထားတဲ့ကြောင့်ဒါဆိုရင်ကျွန်တော်လွန်ခဲ့တဲ့3နှစ်ဝင်းကျင်ကဒီလိုတိဆောက်ထားလို့အခုလိုမျိုးကိုယ်နိုင်ငံပြန်သွားတော့မှ300ချီဝင်နေဆိုရင်မိတ်ဆွေတို့ဒီနေ့ဒီညမှာစတင်ထားမယ်ဆိုရင်လည်းတူတူပဲမိတ်ဆွေတွေအနာကမှာမိတ်ဆွေရွာပြန်သွားရင်လည်းတစ်လ300ချီဝင်နေလိမ့်မယ်ဟုတ်လားဒါနံပါတ်၄အသင်းဖွဲ့စုကြည်ရဲ့အင်အားတစ်ခုပဲဖြစ်တယ်အဲတော့မိတ်ဆွေတွေရဲ့ဘဝကိုပြောင်းလဲပေးတာဆက်ဆက်မိုးကုံနဲ့နံပါတ်၄အသင်းဖွဲ့စုကြည်ဟုတ်လားနော်ဒါဒီနေ့လူတိုင်းလူတိုင်းလောက်ကိုင်းနိုင်တဲ့အခွင့်အလမ်းတစ်ခုပဲဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ကဝင်ဝင်သိချီရောက်ပါတယ်သူဆိုအချိန်ပြည့်လုံးလုံးမလုပ်တော့ဘူးအပီကဲလာဆိုတော့ကျွန်တော်တနေ့မှပြန်ရောက်တယ်မြန်မာနိုင်ငံဟုတ်လားဆိုတော့ကိုယ့်နိုင်ငံကိုအလဲသွားတယ်မိသားစုနဲ့တွေ့တယ် easy ပဲအချိန်ပြည့်လုံးဆရာမလို့ဝင်ဝင်ရအော်တိုမက်တစ်ဝင်နေပြီးသားပဲပြီးွားရင်အရန်ကောင်းကောင်းတော့ကျွန်တော်အမွေပါပေးလို့ရသေးတယ်ဟုတ်လားကြိုက်လားမွေနှစ်ကိုပေးတာကိုပင်မခံပြီးတိဆောက်ထားတဲ့နဝဟာတလောက်ကိုတသိန်းနှစ်သိန်းသုံးသိန်းတန်းထိရခဲ့မယ်ကိုမရှိတော့ရင်လည်းကိုချစ်တဲ့သူတွေပြန်ပေးထားလို့မရဘူးလားဒါရန်ကောင်းတယ်ကျွန်တော်ရဲ့ဘဝလက်ရှိတော့ဒါပြစ်ဆုံးပံမှာလဲကျွန်တော်ဝင်ဝင်သိချစ်တန်းချစ်တီအကန့်အသတ်မရှိဖန်တီလို့ရသလိုကျွန်တော်တို့မရှိတော့ရင်လည်းကျွန်တော်တို့ရဲ့နောင်ရေးအတွက်မိသားစုတွေအတွက်စိတ်ချအေးရတယ်ဟုတ်လားဟောမိသားစုတွေအတွက်အကောင်းဆုံးဒါအမကကြပေးထားတဲ့ဒီနေ့ဆက်သမိုးကုမ္ပဏီမှာလူတိုင်းလုံးဖို့အတွက်ထိုက်တန်တယ်လို့ခံစားရလားခံစားရလားလုံးပါလားဒါဆိုဒီနေ့ပဲဒီနေ့ဆုံးဖြတ်ချက်ချပြီးရောဆက်သမိုးကုမ္ပဏီမှာအနာတွေ့ကြူစိုးရပါနော်အနာကတော့ကြူစားမယ်ဆိုဘယ်နှယောက်ပါလဲလွန်ခဲ့တဲ့3နှစ်ကကျွန်တော်အခုလိုမျိုးအနာကမှမြင်ခဲ့ပြီးလို့ဆက်သမိုးကုမ္ပဏီမှာရွေးချယ်ပြီးရောလုံခံခဲ့တာဟုတ်လားဒီနေ့ကျွန်တော်ဒီနေ့လွန်ခဲ့တဲ့3နှစ်ကစတင်ခဲ့လို့အခုနာကမှာလက်ရှိပြဿနာမှာကျွန်တော်ဘဝပြောင်းလဲနေတာဒါဆိုရင်မိတ်ဆွေတို့ရဲ့ဒီနေ့စတင်မှုကမိတ်ဆွေတို့ရဲ့အနာကမှာတလားသိရှိရနိုင်တယ်ဟုတ်လားဒါပဲနော်မိတ်ဆွေတို့ယုံကြည်ဖို့ပဲလိုတာဒါတော့နံပါတ်၄သင်ပွဲစုကြည်လူတိုင်းလူတိုင်းနေ့စနေနဲ့အဖွဲ့စည်းနဲ့တွားပြီးတော့ရရှိနိုင်တဲ့အကျိုးခံစားဖို့ဖြစ်ပါတယ်နားလည်ပြီလားအများကြီးပဲပြောတော့နော် Okay ကောင်းတော်မွေးထုတ်စုကြည်နံပါတ်5ကောင်းတဲ့ငွေထုတ်စုကြဘယ်လိုလိုမျိုးလဲဆိုရင်ကျွန်တော်တို့ကိုယ်တိုင်ကအောင်မြင်အောင်ကြိုးစားဖို့အတွက်လိုတယ်။စစ်သမောကိုဒီမှာလီဒါကောင်တယောက်ဖြစ်အောင်ကြိုးစားဖို့အတွက်လိုတယ်။ပြီးွားရင်ကိုယ့်ရဲ့အသင်းဖွဲ့ထဲမှာရှိတဲ့ G1 G2 G3 မှာကျွန်တော်တို့အကန့်အသတ်ရှိ3စင်းတောင်မှကုညီခွင့်ရှိတယ်။ကိုယ့်ရဲ့အသင်းဖွဲ့ထဲမှာတိုင်းအိတ်မိတ်ဆက်တွေ G1 G2 G3 ကိုအောင်မြင်အောင်ကုညီပေးမယ်ဆိုဘယ်ယောက်ပါလဲ။ကိုခေါ်တဲ့သူတွေကိုအောင်မြင်အောင်ကုညီပေးမှာမယ်ဆိုတဲ့သူတွေလက်လေးထောင်ပေးပါဦး။Okay ဒါဆိုရင်ထိကြနေပြီ။ဒါဆိုရင်ကောင်းတဲ့ငွေထုတ်စုကြမှာမိတ်ဆွေအကန့်အသတ်ရှိရပြီ။ဘာကြောင့်လဲ။မိတ်ဆွေတို့အောင်မြောင်စူးစမ်းတော့မိတ်ဆွေရဲ့ G1 ကိုကူညီပေးမယ်ဆိုတော့မှ20ရာခိုင်နှုန်းပေးထားသေးတယ်မတန်ဘူးလားဒီနေ့ကျွန်တော်ရဲ့အလိုက်ကျွန်တော်အစတဲ့မိတ်ဆက်တဲ့နေရာမှာ900ပဲသူရခဲ့တာနော်မယူရလဲအတူ900ပဲလို့ကျွန်တော်မိတ်ဆက်ခဲ့တာလားဒီနေ့ကျွန်တော်တလောက်2သိန်းပဲရအောင်ကူညီပေးသူတလောက်4000ပဲရနေတယ်ဟုတ်လားဆိုတော့အဲ့ဒီလိုမျိုးကျွန်တော်တို့ကူညီပေးလိုက်စမ်းပါဒါဆိုမိတ်ဆွေရဲ့ခေါ်လိုက်တဲ့ G1 ဟာဒီနေ့900ဘတ်တာမဟုတ်ဘူးအနာကမှတားချီရမယ်သူဟုတ်တယ်မလားဆိုအဲ့လိုမျိုးကျွန်တော်ကမြင်ပြီးတော့ကိုခေါ်တဲ့သူတွေကိုအောင်မြင်အောင်လာကူညီပေး20ရာခိုင်နှုန်းပေးထားတယ်ဟုတ်တယ်နော်ဒါဆိုဒီနေ့တယောက်တည်းမွေးထုတ်ချင်တာအများကြီးမွေးထုတ်ချင်လားတကယ်လို့ကတယောက်ကိုတသိန်းပဲကူညီပေးအောင်2000မရဘူးလား10000ဆိုရင်2သိန်းရပြီဟုတ်တယ်မလားဆိုတော့ကျွန်တော်က G2 မှာလည်းအကန့်အသတ်မရှိအဲကျွန်တော်ရဲ့ဒါ G1 လီဒါကြီးကိုပိုင်တလောက်တသိန်းပဲရနေတယ်မယူရတလား2000မရဘူးလား20ရာခိုင်နှုန်းထက်ရနေသေးတယ်ကျွန်တော်မှအဲ့မှာနော် G1 G2 မှာပဲ6000လောက်ရနေပြီသူအကြီးတွေမှဆိုရင်ကျွန်တော်ရဲ့ G1 နဲ့ဒါ Platinum နဲ့ G2 တွေဆိုလည်း Platinum အများကြီးရှိတယ်အဲ့ထက်မှလည်းထပ်ပြီးတော့မရနိုင်ဘူးလားအဲ့ထက်ပို့ပြီးတော့ကုညီခွင့်ရှိတယ်ဟုတ်တယ်မလားဆိုတော့တေချာတာတော့ကျွန်တော်တယောက်ထက်မှပဲမယူရတလား5 6000 9000ခေါင်းဆောင်မို့သူကြီးရတယ်ဒီထက်မှကပို့ပြီးကုညီခွင့်ရှိတယ်ဒီနေ့ပြန်တွေးလို့ရတယ်အကိုစမ်းမဲမဆူလိုက်ရဲ့ကုမင်းကျော်ကြီးရဲ့ G1 2ယောက်ပဲမိုးထူတာတလားတလားဘတ်တန်းဝင်ချင်းခေါင်းဆောင်မို့သူကြီးမှရနေတယ်ဟုတ်တယ်မလားဒါကကျွန်တော်ကဆက်ဆက်မိုးကုမ္ပဏီမှာအောင်မြောင်ကျွန်တော်တို့ကငွေထုတ်ပေးတဲ့ခေါင်းဆောင်မို့သူကြီးပဲမိမိကိုယ်တိုင်လည်းအောင်မြောင်ကြိုးစားမယ်ကိုခေါ်တဲ့သူတွေကအောင်မြောင်ကူညီပေးနိုင်ယူနေအနာကမှဖတ်စစ်အင်ခံဝင်ရနိုင်တယ်ဟုတ်တယ်မလားမိတ်ဆွေတို့ဒီဝင်ဝင်မှာနားလည်ပြီလားဒါဆိုဒီနေ့ကိုတိုင်းအောင်မြောင်စူးစမ်းပြီးရောကိုရဲ့တင်းဖွဲ့ကိုအောင်မြောင်ကူညီပေးမယ်ဆိုတဲ့သူတွေလက်လေးထောင်ပေးပါဦးအနာဂတ်မှာခေါင်းဆောင်ဝင်တို့သူကြီးအကန့်အသတ်ရှိရမယ်โอเคဒီ
ီဝင်ငယ်ကတော့ကျော်အများကြီးမပြောတော့ဘူးဒါကတာမန်လူတွေရတဲ့ဝင်ငွေမဟုတ်ဘူးဂုံပြုစုယေစုရဲ့ဝင်ငွေရဟုတ်လားဆက်သမောကုမ္ပဏီမှာစုံဖြတ်ချက်ချပြီးလုပ်တဲ့သူတွေပေးတာလိုချင်တဲ့သူမနှောက်ပါလဲလက်လေးထောင်ပေးပါဦးလက်မထောင်တဲ့သူတွေတေးကြတာတော့နော်ကျွန်တော်တို့ကတော့အပူဝင်ငွေလောက်ရရင်တော်ပြီဒီလောက်ပဲတွေးထားတဲ့သူတွေဟုတ်လားဒါဆိုဒီနေ့ဆက်ဆက်မိုးကုမ္ပဏီမှာအပူဝင်ငွေတမားတွေသူပေးတာမဟုတ်ခုနပိုင်းကတော့ကျွန်တော်ပေးလို့ရတယ်နော်ဝင်ငွေ9လတော့အပူဝင်ငွေလည်းပေးတယ်ဒါပေမဲ့ဆက်ဆက်မိုးကုမ္ပဏီမှာဒိုင်းမွန်ရာတို့ထိစုံပြည့်ချက်ချပြီးလုံးမပေးတဲ့ဝင်ငွေဖြစ်ပါတယ်ဟုတ်လားဘောနပ်စ်2သိန်းပဲတော့နော်ဒိုင်းမွန်ဖြစ်အောင်ကြိုးစားရင်ဘောနပ်2သိန်းပဲရမယ်ဘလူးဒိုင်းမွန်မှာ3သိန်းဘလက်ဒိုင်းမွန်6သိန်းစုစုပေါင်းဒီမှာပေးထားတာစစ်အများကြီးပဲယူမလားဒါအလှပြတာမဟုတ်နော်အလှပြတာမဟုတ်နော်ဆက်ဆက်မိုးစီဝိုင်းမှာတကယ်ကြိုးစားရင်တကယ်ရတယ်ဟုတ်ဆောနော်ဒါ19သန်းနဲ့ခွန်လေးမပေးထားတယ်ဟုတ်ဟဲ့ဒီလောက်ပဲလားမဟုတ်သေးဘူးဝင်ငွေ6လားတော့ကျွန်တော်တို့ပေးလိုက်ပြီမြင်လားမြင်လားမြင်ပါတယ်ဆုံးပြည့်ချက်ချနိုင်ပြီဆိုလို့လက်လေးထောင်ပေးပါဦးလူသစ်လေးတွေလူသစ်လေးတွေကျွန်တော်ဒီနေ့လာနားထောင်နေဗျာအခွင့်အလမ်းတော့ကျွန်တော်ဒီနေ့ကိုတော်တင်းတို့ပြောပြပေးလိုက်တာနားလည်သွားပြီဒါပေမဲ့အိမ်နဲ့တိုင်မယုံမရှိသေးလားအောက်မှာပြန်ပြီးတော့လေလို့ရင်ကောင်းမလားမလို့ရင်ကောင်းမစဉ်းစားသေးရရှိသေးလားကျွန်တော်လည်းမတက်နိုင်တော့ဘူးဟုတ်တယ်မလားဆိုတော့ကျွန်တော်လည်းဒီနေ့ဒီအခွင့်အလမ်းကိုမြင်ခဲ့လို့ဆက်ဆက်မော်စီဝိုင်းမှာနောက်ဒါဒီနေ့ဆုံးဖြတ်ချက်ချပြီးလုပ်ခဲ့တာကျွန်တော်ရှင်ကကျွန်တော်လုံးတဲ့ချင်းကမက်စလန်ဝင်းဆိုတလမ3000ပဲရသေးတာဒီနေ့ကျွန်တော်တော့2000ပဲရနေပြီဆုံးဖြတ်ချက်ချပြီးလုပ်လို့ရပြီဟုတ်တယ်မလားဒါလည်းမယုံသေးဘူးဆိုရင်တော့ဆက်ဆက်မိုးကုမ္ပဏီရဲ့ပလန်လည်းကျွန်တော်မတက်နိုင်တော့ဘူးဟုတ်တယ်မလား तू ကပေးထားပြီးသားပဲကျွန်တော်ပေးတဲ့တိုင်ပဲကျွန်တော်လုပ်ခဲ့တာဆိုတော့မိတ်ဆွေတို့လည်းဒီနေ့ဒီညမှာဒီခွင့်လမ်းရတာမဟုတ်ဘူးလားဆက်ဆက်မိုးကုမ္ပဏီမှာအခုဆိုဒီဝင်ငွေ6လမ်းကကျွန်တော်တလစစပေါင်းဆိုဘောင်းဝင်28သိန်းကျော်ပါပြီဟုတ်လားတုံးနေတွင်နာမှာ28သိန်းကျော်ပါပြီသိန်းပေါင်း2900ကျော်ပါပြီအဲ့ဒါလည်းမမြင်မိတ်ဆွေတို့ကျွန်တော်မတက်နိုင်တော့ဘူးဟုတ်တယ်နော်ယူမလားโอเคဒါတော့ဝင်ငွေ6လမ်းဖြစ်ပါပြီးွားရင်အလေခီးစင်တွေသွားတာကြိုက်တဲ့သူဘယ်ယောက်ပါသေးလဲအဲ့ဒီသူတွေတော့ free ပေးမှာဟုတ်တယ်နော်အဲစစမုတ်ကုန်တွေမှာကျွန်တော်ဝင်ငွေ6လမ်းလို့နိုင်ငံခြားအလေခီးစင်တွေဘာခီးစင်တွေရှိလဲဆိုတာသိချင်လားโอเคဒါဆိုရင်အလေခီးစင် view file လေးရှိလားမသိဘူးเนาะရှိတယ်ဆိုရင်ကျွန်တော်အားလုံးကြည့်ကြအောငသွားကြည့်တယ်ဘာလားဂျပန်မှာဖူချီတောင်ကြီးကိုမြင်ဦးတဲ့သူရှိလားကျွန်တော်ဘယ်မှာမြင်ဦးလဲကျွန်တော်ဟိုစက်ပြာမဟုတ်ဘူးမှာမြင်ဦးတယ်ဟုတ်ကျွန်တော်ငငယ်ကတော့ဒါဖူချီတောင်ဆိုတော့တော့ဒါဟိုမြင်မဲမြင်ပုံရိပ်ပဲမြင်ရတာဒါမှမဟုတ်ဒီရှယ်လာပိုင်းမှာအကိုတိုင်ကိုကြတွေးခွင့်ရတော့မှာဖြစ်ပါတယ်ဘာမှအားမငယ်နဲ့ဆက်စပ်မဟုတ်ကုန်မှာကျွန်တော်တို့ပေးတာကဝင်ငွေ6လမ်းနဲ့နိုင်ငံခြားအလက်ခီးစေတော့ကနှစ်တိုင်းရှိတယ်တနည်းကို3ချိန်တောင်ပေးထားတာတော့ဒီနေ့လိုက်ခွင့်မရနောက်နေ့လိုက်လို့မရဘူးလားကျွန်တော်ဆက်ဆက်မိုးကုမ္ပဏီမှာစူးစမ်းနေဖို့ပဲလူလားဟုတ်လားရီမန်ချက်ရှိနေတဲ့ရွေးဆက်ဆက်မိုးကုမ္ပဏီမှာဒီလိုကြိုးခမ်းတာဝင်ရပိုင်ဆိုင်နေပြီးသားပဲ2024မှာအတူတူသွားမယ့်သူတွေပါလားအခုတည်းကဒီနေ့ဆုံးဖြတ်ချက်ချလုပ်ထားပါသေးကြတယ်ကျွန်တော်တို့ရအနာဂတ်မှာ2024 2025ဟာဒီလိုဝင်ငွေသိမ့်ချီတန်းချီရပြီးရောကဘာပတ်မှတ်ခွင့်ရတူလူတိုင်းပိုင်ဆိုင်မှာဖြစ်ပါတယ်โอเคပါဒီနေ့တော့ဈေးကွက်ပြန်ဝင်ငွေကြိုးခမ်းတာဝင်ရတော့ပါပဲ